မဝိုင်းဝိုင်းလဲတယ်ဒီမှာလေရှင်တို့တွေကြီးပဲကြည့်ရမှာအင်တာဗျူးတဲ့လူတွေအကုန်လုံးမိန်းမတွေကြီးပဲအမဘေးနားမှာမိန်းမတွေရဲ့ LGBT တွေရဲ့ပဲရှိတယ် Okay အမဘေးနားမှာအမဘေးနားမှာအစ်စ်တွေရှားတယ်ပြိုကြီးမှမဟုတ်ပါဘူးပြိုလေးပဲဖြစ်ဖြစ်အိမ်နောင်တွေပဲဖြစ်ဖြစ်မိန်းမတယောက်ကမိခင်ပဲဖြစ်ဖြစ်စင်ကာမားသားဖြစ်ဖြစ်ပဲဘလို့ပဲဖြစ်ဖြစ်ဂျာဟာကိုဟာကိုကိုဘွားနဲ့ကိုနေတတ်အောင်ကျေနပ်အောင်နေလို့ရှင်လူတိုင်းကတောက်ပါပါတယ်အောင်ရတဲ့ဆိုတဲ့အချိန်ကတုံတိုင်အောင်ရှားသလားဒါမဲ့လည်းအမအခုတလောဟိုဘိုက်ခွဲထားရတယ်စိတ်ယုံတက်ရတယ်စိတ်ယုံတက်လို့ရှင်လည်းအမကနာစ်ခေါ်ပြီးတော့ကိုဟါကိုနာစ်နဲ့ကိုနဲ့နှစ်ယောက်တည်းပဲစိတ်ယုံတက်လိုက်တာပဲအဟိုအိမ်ကိုလာပါတယ်လာရင်လည်းမပြောဘူးကိုစိတ်ယုံတက်တဲ့စီးလည်းကိုပဲပေးရတာပဲအဲ့ဒါမျိုးဆိုတော့ဟိုအဲ့လိုမျိုးတွေကြလို့ရှိရင်အမငယ်တက်ဘူးအဓိကတော့ပြောရမယ်ဆိုပတ်စံရှိနေလို့ရှိရင်အပြိုကြီးတွေကအငယ်စရာမရှိပါဘူးเนาะစိတ်ယုံတက်လို့ရှိရင်လည်းကိုအိမ်ကလူတွေပြုစုတာတည်းနာစ်ကပြုစုတာပို့ပြီးတော့ဟိုကောင်းတယ်လေเนาะအဲ့လိုမျိုးဆိုတော့အဓိကတော့ဟိုကိုကိုပိုင်ကိုတယောက်စာကိုသုံးတဲ့ကိုဝင်ငွေကိုဟာကိုရှားနိုင်နေပြီးတော့ကိုကျမ်းမာရေးကိုကိုကယူဆိုင်နေနိုင်နေဆိုရင်ကောင်းပါတယ်ဟိုသားသမီးတွေမွေးထားပြီးတော့ဟိုကိုလည်းကယူဆိုင်နိုင်မယ်နဲ့သားသမီးတွေကပြန်ကယူဆိုင်ရတာတို့မိဘတွေရှိပြီးတော့ဟိုမိဘတွေကပြန်ပြီးသားသမီးတွေကိုပြန်ပြီးသားသမီးကြောင့်ပြန်ပူနေတာတို့သားသမီးကိုပြန်ကယူဆိုင်ရတာမိဘကိုပြန်ကယူဆိုင်ရတာအမလည်းမိသားစုရဲ့ဓာတ်တွေကိုခံရတာများရှိတယ်လေအဲ့လိုမျိုးတွေဆိုတော့အဲ့လိုမျိုးတွေထဲစားလို့ရှိရင်ကိုဘကိုတယောက်တည်းနေပြီးတော့ကိုစည်ကိုပေးပြီးတော့ကိုဇလန်ကိုဘွားကကိုတောင်းဝင်ယူတာတော့အမကတော့အရန်ကျေနပ်တယ်အဲ့ဒီအတွက်ကြောင့်မလို့အမမှာအားငယ်တယ်ဆိုတာတော့မရှိဘူးအားငယ်လို့ရှိရင်လည်းအမမှာကအမကိုအမြဲတမ်းဟိုကိုရဲ့နေထိုင်မှုကိုရဲ့ဂုံတိတ်ခါကိုရဲ့ကိုကျင်တရားကြောင့်မို့လို့ကိုရဲ့ပတ်ဝန်းကျင်ကအမကိုအရန်စောင့်ရှောက်ပါတယ်အမကိုစောင့်ရှောက်တဲ့တငယ်ချင်းတွေငယ်တငယ်ချင်းတွေအများကြီးရှိပါတယ်ဥပမာဒီလိုမျိုးပေါ့တိုင်းမိုးပိုင်းလိုပါဆိုတဲ့ဒါတငယ်ချင်းတွေထဲမှာပါတယ်ပေါ့အဲ့လိုမျိုးတငယ်ချင်းတွေအများကြီးရှိတဲ့အတွက်ကြောင့်မို့လို့အမကဟိုအဲဘယ်လိုပြောမလဲအခုကျအများကြီးရှိတယ်ပေါ့တငယ်ချင်းတွေကိုလည်းတငယ်ချင်းတွေကလည်းကိုရဲ့နေထိုင်မှုကိုရဲ့အကျင့်တရားကိုရဲ့ဂုံတိတ်ခါကိုတည်တဲ့အတွက်ကြောင့်မို့လို့လည်းအရန်ကိုသူများထက်ပိုပြီးကယူနာတက်တယ်သူများထက်ပိုပြီးတော့ကိုကိုပြတယ်ပြောလဲအပြိုကြီးဆိုလည်းသိရမလားဟိုလေအားလုံးကတမလားအပြိုကြီးဆိုပြီးတော့ဟိုသနာခံလို့ကောင်းတယ်လေတမလားကျမဘောဘောအပြိုကြီးတယောက်တည်းဆိုလို့ရှိရင်အားလုံးအိုးကြီးသနာပါတယ်လကားလေကအပြိုကြီးကိုဝိုင်းသနာနေကြတယ်အဲ့တော့လဲသနာချင်းသနာမဲ့အတူတူတော့သိရမလားသနာခံလိုက်တော့ဟုတ်တယ်ဘာမှမရှိသနာပါတယ်တဲ့အဲ့လိုပုံစံနဲ့ပဲနေရတာပေါ့တကယ်လည်းဟုတ်ပါတယ်အာဒါမဲ့ရှာကြံပြီးတော့အားငယ်နေရအောင်အားနွယ်နေရအောင်လဲအချိန်ရမရှိပါဘူးဘာဖြစ်ဆိုကိုလို့ကိုလို့ရတယ်လေကိုဟာကိုရှာစားရတယ်ကိုတောင်းဝန်ကိုယူရတယ်ဆိုတော့ဘာပြောဟိုအာကိုဟာနဲ့ကိုကျင်းနေပါလိမ့်မယ်အမဝိုင်းဝိုင်းလဲတယ်ဒီမှာလေရှင်တို့တွေကြီးပဲရှိရမအင်တာဗျူးတဲ့လူတွေအကုန်လုံးမိန်းမတွေကြီးပဲအမဘေးနားမှာမိန်းမတွေရဲ့ LGBT တွေရဲ့ပဲရှိတယ် Okay အမဘေးနားမှာအမဘေးနားမှာအစ်စ်တွေရှားတယ်ဟင်အမအဲ့လိုမျိုးဘယ်လိုပြောမလဲဟိုလူတကာစုံနဲ့လူတကာစုံနဲ့ဘူရာယုံမဟုတ်ဘူးလေသိရမလားအမကိုယ်အဲ့လိုမျိုးလူတိုင်းအဲ့လိုမျိုးဟိုရှစ်တယ်ကိုယ့်ပုံမှာမြင်တာထားတာအမကြိုက်တယ်ဒါမဲ့ဟိုတွေ့ကြရယောက်ျားကိုလာကြိုက်တယ်ဆိုတော့ဟာအမကဂုံယူတတ်တဲ့လူတွေမှာမပါဘူးပေါ့နော်အဲ့တော့တုံတောင်လက်ကိုလည်းဘုမလည်းမကြိုက်ကြပါဘူးအမစိတ်ထဲမှာအခုကပြောတယ်ပေါ့သူတို့ဟာလင်းချောင်းသားချောင်းတိတ်မဲတာစိတ်ညစ်တာတော့ဒုက္ခပါပဲကျမလင်းချောင်းသားချောင်းစိတ်မဝင်ပါစားပါဘူးဆိုနေမှာအမပတ်စံရှာရမယ်ဘာဖြစ်ဆိုအသက်ကြီးလို့ရှိရင်အိုလာပြီးနားလာပြီးကိုယ့်ရဲ့တုံးလုံးစာပလက်စာတွေရှိတယ်အခုမတ်တက်ရက်နေတော့မှတုံးလုံးစာတွေအဲ့ဥစ္စာတွေရှားတော့မယ်တစ်ချိန်ချိန်မှလဲလာငယ်ဘာပြောကိုအခုနေမကောင်းဖြစ်တဲ့အခါမှာအဆေးကူးတဲ့အခါမှာဒါဟိုပဲအခုလဲဟိုခွဲပြီးတာပဲမကြသေးဘူးအခုနောက်ထပ်တစ်ခုထပ်တွေ့ပြီးလွန်ခဲ့တဲ့တပတ်ကပဲအဆေးကန်းသွားတော့ဒီမှာအခုဆိုရင်မျက်နှာမှာမညီဘူးမျက်နှာမှာအကျိတ်ဒီဘက်မှာအကျိတ်ကြီးထွက်လာတာပေါ့နော်ဒီအကျိတ်ကြီးလဲနောက်ထပ်ခွဲရအောင်မယ်ဒီလိုမျိုးတွေပေါ့အများကြီးရှိပါတယ်ဒါမဲ့လဲဟိုအခက်ခဲရတော့မရှိဘူးဆိုတော့မဟုတ်အကုန်လုံးလူတိုင်းနဲ့လူတိုင်းသူ့အခက်ခဲနဲ့ရှိတာပဲပြောပြတာနဲ့မပြောပြတာပဲရှိတယ်အခက်ခဲရှိတိုင်းလဲစွတ်စွတ်ပြက်ပြက်ကြီးနဲ့ဟိုညညပပကြီးနဲ့ရုပ်ဆုံးအောင်လဲမနေတတ်တာလဲဟိုပေါ့နော်မနေတတ်တော့တန်းတန်းပြင်းပြင်းနဲ့လာလာပါပါနေတော့ကိုယ်ဘယ်သူမှခက်ခဲတယ်လို့မထင်ကြဘူးပေါ့နော်ဒါမဲ့လဲဟိုအဆင်ပြေပါတယ်လူတကာကိုယ်ဖြစ်သွားဖြစ်လာကြည့်ပြီးတော့ဟဲ့တနာပါတယ်ဆိုတော့ပုံစံမျိုးကြီးတော့ကိုယ်ကဖြစ်မခံချင်ဘူးလေဖြစ်သွားဖြစ်လာကြည့်တော့အော်အေးသူလှနေရပေါ့အပြိုကြီးပေါ့အဲ့အဲ့ဒါမျိုးကြာလဲဘာပြောကိုယ်ဘေးနာအပြိုကြီးတွေလဲအားရှိတာပေါ့နော်ပြိုကြီးမှမဟုတ်ပါဘူးပြိုလေးပဲဖြစ်ဖြစ်အိမ်နောင်တယ်ပဲဖြစ်ဖြစ်
မိန်းမတယောက်ကမိခင်ပဲဖြစ်ဖြစ်စင်ကမားသားဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်ဒါဟာကိုဟာကိုကိုဘွားနဲ့ကိုနေတတ်အောင်ကျေနပ်အောင်နေလို့ရှင်လူတိုင်းကတောက်ပါပါတယ်တယောက်တည်းမှာအပူနဲတာလည်းရှိသလိုတခါတလေကြလို့ရှိရင်လည်းကိုတကယ်ဒုက္ခရောက်ပြီးကိုတကယ်အရန်ကိုအကူအညီလိုအပ်တဲ့အခါကြလို့ရှိရင်တော့ဘယ်သူ့ကိုဘယ်အဆောက်အအုံဆွဲရမှာမသိတဲ့အောက်ကောက်ရိုးတမြင်ပေါ့အဲ့ကောက်ရိုးတမြင်ကကြတော့ဘယ်ကောက်ရိုးကိုဆွဲရမှာမသိကောက်ရိုးတွေတော့အများကြီးရှိတယ်ဘယ်ကောက်ရိုးကိုဆွဲရမလဲဆိုတော့ဟိုဟာမျိုးတော့ရှိတာပေါ့နော်ဒါပေမဲ့ကိုယ့်ရဲ့ဘေးနားမှာမိသားစုရဲ့ဟဲ့ဆိုပြီးတော့ထတ်ချက်မကွာလိုက်နေတာမျိုးတော့မရှိဘူးအဲ့တော့ကိုတယောက်တည်းကိုဆုံးဖြတ်ချက်ကိုရဲ့အဲကိုပဲဆုံးဖြတ်ချက်နဲ့ကိုဘွားကိုကိုမရင်မရင်တော့အောင်ကိုဘွားကိုကိုထပ်ပြီးတော့ဟိုတီးထပ်ပို့ပြီးတော့ကောင်းမွန်အောင်ကိုပတ်ဝင်းကျင်မှာလဲကိုကြောင့်မို့လို့ထပ်ပြီးတိုးတက်သွားအောင်ပတ်ဝန်းကျင်မှာ positive impact ပဲဖြစ်အောင်ပေါ့ negative impact မဖြစ်အောင်ဥပမာဆိုရင် media ပေါ်မှာဆိုလဲ media အလျောက်ပေါ့ကိုရဲ့ပတ်ဝန်းကျင်မှာလူတွေ personal ဆိုလဲ personal အလျောက်ပေါ့နော်အဲ့လိုမျိုးကိုတဖြည်းဖြည်းနဲ့အသက်ကြီးလာတဲ့အတွက်တခြားအိမ်အောင်ကြတာအိမ်အောင်ကြတာဒီကလေးမွေတာကလေးမွေတာလေယူတောင်းမွေလောက်တာမလောက်တာဒီထက်လူတယောက်ရဲ့တံပိုးဆိုတဲ့အနေအထားနဲ့ပို့ပြီးတော့စင်ကြင်တုံတရားနဲ့နှင်းစင်နေတိုင်းနေဖြစ်တယ်ပေါ့နော်။ဒါပေမဲ့အကြတော့အမနဲ့မိသားစုလိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဒါအမတကယ်မိသားစုအနေနဲ့ဟိုပေါင်းသင်းမိတ်ဆွေအနေနဲ့ဖိတ်လို့လာတဲ့ရင်နဲ့ဘုရားတကယ်လာတဲ့ရင်နဲ့ okay okay လာတဲ့ရင်နဲ့ဒီမှာမီဒီယာတွေအားလုံးရဲ့ဝိုင်းဝန်းပြီးတော့ဆွေးဆဲစီပြီးဗျူးတဲ့တံကိုခံရပါတယ်ပေါ့နော်။ဟုတ်ဟုတ်။အမတကယ်တော့မုန်းလာစားတာဟုတ်တယ်မုန်းလာစားတာဒီနေ့ဝင်မွဲဆိုတော့အပေါ်ရက်မှာမုန်ကြွေးတယ်လို့ဆိုတော့ပေါ်ရက်ကိုမတက်ရသေးခင်မှာယူရိုအားလုံးနဲ့တွေ့သွားတော့အိုင်ပေါ်အကြီးကအမုန်မစားရပဲနဲ့အင်တာဗျူးခံရတယ်။ညနေဝင်လာလေးနဲ့ပတ်သက်ပြီးတော့ဒီလိုဝင်ထားတယ်။အခုဝင်ထားတယ်။လှိုင်လေးသူတို့ဆိုမှပစ္စည်းလေးလည်းကောင်းတယ်။ဒါကတော့ဟိုပြောစရာမလိုဘူးထင်ပါတယ်နော်။အဲ့လိုလို့ဆိုတော့အဲ့တော့အဲဒီမှာဒီဖွင့်ပွဲအတွက်လည်းအကုန်ယူစွာနဲ့လာပြီးတော့ဒါမိသားစုအချင်းချင်းဒီလိုမျိုးမိတ်ဆွေပေါင်းသင်းအချင်းချင်းလာရောက်ပြီးတော့ခုံပြူတာပါဟုတ်